မင်္ဂလာပါညီမတို့ဒီနာမည်ကတော့ Sayana Ultra ဖြစ်ပါတယ်ကိုကိုပါ Sayana Ultra မှာ Roma ဆော့ပါတယ်ကိုကိုပါ Sayana Ultra မှာ Golin ဆော့ပါတယ်အဖူပါ Sayana Ultra မှာ May ဆော့ပါတယ် Luna ပါ Inkin ကတော့ Fufu Ski နဲ့ Sayana Ultra ရဲ့ Jungler ပါ Anna ပါ Sayana Ultra မှာ EX Villain ဆော့ပါတယ်ညီမတို့ဒီ team ကိုဘယ်လိုဆော့ဖွဲ့ဖြစ်ခဲ့ရလဲ team Mario ရောဘယ်လိုစုစည်းခဲ့ရလဲ EXP player ပေါ့နော်သူကလာပြီးတော့ခေါ်တယ်ဆော့မှာလားဆိုပြောခေါ်တော့အဲ့အာနဲ့သူအတီကိုတီနဲ့အားလုံးပေါင်းပြီးတော့ဖွဲ့စည်းခဲ့ရပါ team ကဖွဲ့ထားရကြပြီလား team ရဲ့တက်တန်းတခြားမှာရောဘယ်လိုအခက်အခဲတွေရှိခဲ့လဲဟုတ်အခက်အခဲကတော့ရှိပါတယ် team အောင်ဖွဲ့စည်းထားတာလည်းမကြသေးပါဘူး team work ကအရင်ကိုခက်ခဲပါတယ်ကိုယ်တိုင်တွက်လို့ရအခု NPC ဝန်မှန်းသွားနံပါတ်ပြိုင်ပွဲမှာရောဘယ်အထိကိုမျှော်မှန်းထားလဲအားလုံးကတော့ champion team ပဲမျှော်မှန်းထားပါတယ်ညီမတို့တို့ကဒီပြိုင်ပွဲမှာဘယ် team ကပြိုင်ပွဲဖြစ်လာလောက်လဲကျူစားပြီးတော့အကုန်လုံးအောင်ဖြိုက်ပါအကောင်းဆုံးကျူစားပါဒီပြိုင်ပွဲမှာဘယ် team နဲ့အတွေ့အကြုံဆုံးလဲအသင်းအလုံးနဲ့ပဲတွေ့ချင်ပါတယ်လက်ရှိမြန်မာနိုင်ငံမှာဂဲ team တွေရှာပါနေတဲ့အပေါ်ဘယ်လိုမြင်လဲပြိုင်ပွဲကြီးလုပ်ပြရနေတော့ main clay အသင်းတွေရှာပါနေလို့မြင်ပါတယ်ဒီလိုဝမ်မတ်သွန်နမတ်ပြုလုပ်တဲ့အပေါ်မှာရောဘယ်လိုမြင်လဲ game serious ထားဆော့ပြီးရောပြိုင်ဆိုင်ခြင်းစိတ်များတဲ့ player ကောင်းနေအတွက်ကောင်းပါတယ်အားလုံးအတွက်လည်းကောင်းပါတယ်မြန်မာနိုင်ငံရဲ့ main clay e-sport player တွေအတွက်အခက်အခဲတွေကဘာဖြစ်မလဲအထူးသဖြင့်တော့ယောက်ျားလေးနဲ့မိန်းကလေးဆိုရင် e-sport လောကရဲ့မှာတော့ပိုဆော့ရများတော့ယောက်ျားလေးပဲเนาะပြီးတော့ public ကရော organization တွေကရောမိန်းကလေးကိုတိတ်မထောက်ပံ့မိကြအောင်တိတ်အခွင့်အရေးမပေးကြအောင်ပေါ့ညီမတို့ team ရဲ့ဒီပြိုင်ပွဲမှာရောနောက်လာမယ့်ပြိုင်ပွဲတွေအတွက်ရောဘယ်လိုပြင်ဆင်ထားလဲညီမတို့ team ကဖွဲ့ထားတာမကြသေးဘူးဆိုပေမဲ့ပေါ့เนาะအခုပြိုင်ပွဲအတွက်ရောနောက်လာမယ့်ပြိုင်ပွဲတွေအတွက်ရောညီမတို့ကကောင်းဆုံးဖြစ်အောင်ပြင်ဆင်ထားပါရဲ့ရည်ဆိုင်ရမယ့်ပြိုင်ပွဲတွေကိုဘာပြောချင်လဲ A proper game is for beaches ဒီမှာရောအပိနေတဲ့ပြိတ္တတွေကိုဘာပြောချင်လဲအပိနေတဲ့ပြိတ္တတွေကတော့ Cyanide Esports ဖြစ်တယ်လို့မျိုးညီမတို့ကိုလည်းအကောင်းဆုံးအပိကြပါလို့ပြောချင်ပါတယ်အပိအတွက်လည်းကျေးဇူးတင်ပါတယ်အကောင်းဆုံးလည်း